ွေကိုအားလုံးပဲမင်္ဂလာပါ။ Handy Villain ရဲ့ Mobile Phone Photography Episode 2ကနေကြိုဆိုလိုက်ပါတယ်။ကိုဟိုတစ်ခေါက်ကဟန်နီတို့ပြောသားတယ် promote ပေါ့နော် mobile phone တွေမှာပါတဲ့ဒီ pro camera မှုနဲ့ပတ်သက်ပြီးတော့အခုပြောပြပေးသွားမယ်ဆိုတော့ဟန်နီတို့လည်းဒီ mobile phone သုံးတဲ့အခါမှာဆိုလို့ရှိရင် promote တွေပါနေကြပဲမှန်တိုင်းပြောတိတ်ပြီးတော့တိတိကျကျမသုံးတတ်သေးဘူးပေါ့နော်သူ့ရဲ့ tools လေးတွေအဲ့ဒါနဲ့ပတ်သက်ပြီးတော့နည်းနည်းပြောပြပေးပါအော် phone camera တွေမှာဆိုလို့ရှိရင်တချို့ phone တွေမှာ promote ဆိုပြီးတော့မှပါတယ်တချို့ phone တွေမှာ manual mode ဆိုပြီးတော့မှပါတယ်ပေါ့ဗျာဆိုတော့ဒါပေမဲ့အတူတူပါပဲpromote ဆိုရင်လည်းကိုကိုတိုင်းချိန်ကြီးရတယ်ပေါ့နော် manual modeလို့ရေးထားရဲဆိုရင်လည်းကိုကိုတိုင်းချိန်ကြီးရတယ်နှစ်ခုလုံးကတော့အတူတူပဲဆိုတော့အဲ့ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဖုန်းကင်မရာထဲမှာပေါ့နော်ISO ပါမယ်ရှက်တာပါမယ်ကျွန်တော်ဟိုတစ်ဘက်ကပြောသလိုပဲ promote နဲ့ရိုက်မယ်ဆိုလို့ရှိရင်ကိုကိုတိုင်းအလင်းမောင်ချိန်ကြီးရတယ်အဲ့ဒီတော့ကြောင့်ဖုန်းကင်မရာမှာဆိုရင် ISO နဲ့ရှက်တာကိုကိုကိုတိုင်းချိန်ကြီးရမယ်နောက်တစ်ခုကတော့ white balance ပေါ့နော် white balance ကလည်းauto ထားလို့ရတယ်တချို့ခြေနေတွေမှာကိုကိုတိုင်း manual white balance ကိုသုံးချင်တယ်ဆိုရင်လည်းရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့focus ပေါ့နော် focus မှာဆိုရင်လည်း auto focus ရှိမယ် manual focus ရှိမယ်ကိုဒါဆိုရင်ကင်မရာမှာဟန်ဒီအများတန်းချိန်ပြီးတော့ shot ဖြစ်တယ်ပေါ့နော် ISO နဲ့သူ shutter speed လေးနဲ့ဒီကနေ့ကျတော့တိတ်ပြီးတော့အဲ့ဒါကိုမ shot တက်ဘူးကအဲ့လိုအလင်းမောင်ချိန်ကြီးရတယ်ပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးဘယ်လိုသုံးရမလဲပေါ့ပုံလက်လက်လေးဘယ်လိုရိုက်ရမလဲပြောပြပေးပါokay iso อ่ะจ้ะรอกว่าตัวใส่แท้มาญาติทุกคู่ไปมัดท้าไล่เอาဖြောင်းနိုင်တစ်ချောင်းပေါ့ကွာ iso 100ဆိုဖြောင်းနိုင်တစ်ချောင်းiso 200ဆိုရင်ဖြောင်းနိုင်2ချောင်းပေါ့အဲ့ဒါဆိုပိုလင်းသွားမယ်5ချောင်းဆိုရင်ပိုပြီးတော့มาတော့လင်းသွားမယ်အဲ့လိုလေးပဲညီမမှတ်ထားလိုက်เนาะဒါညီမအလွယ်နည်းနဲ့ shutter speed ပေါ့เนาะ shutter speed ဆိုလို့ရှိရင်ညီမရဲ့မျက်လုံးတစ်ခုနဲ့တက်မှတ်ထားလိုက်okay iso อ่ะจ้ะรอဖြောင်းနိုင် shutter speed อ่ะจ้ะรอမျက်လုံးဟုတ်တယ်ဆိုတော့shutter speed ဘယ်လိုအလုပ်လုပ်လဲဆိုတော့ shutter speed ကဥပမာဒီမှာပေါ့နော်ညီမ1 second ပြထားတယ်1 second ဆိုလို့ရှိရင် तू อ่ะไอ้ shutter speed อ่ะ1 second ပြမှာညလုံးမှိတ်တယ်လို့မှိတ်တယ်ဟုတ်ပြီဆိုတော့ဒါက1 second 2 second ဆိုရင်2 second ပြမှာ तू อ่ะပိတ်မယ်เนาะဆိုတော့အကြာကြီးဖွင့်ထားတဲ့ပုံမှာအလင်းအများများဝင်မယ်เนาะ1 second ဖွင့်ထားရင်1 second စာအလင်းဝင်မယ်2 second ဖွင့်ထားရင်2 second စာအလင်းဝင်မယ် shutter speed နှီးလေးလေးအလင်းများများဝင်လေးလေးပေါ့နော်ညီမဟုတ်ဒါဆိုလို့ရှိရင်မျက်လုံးတစ်လုံးလိုပဲမျက်လုံးကအကြာကြီးဖွင့်ထားလေးလေးကိုယ်မျက်လုံးထဲကိုအလင်းတွေအများကြီးဝင်လေးလေးပဲအဲ့တဘောပေါ့နော်ဆိုတော့ဒါဆိုရင်အခုကြည့်နေတဲ့သူတွေအတွက်လည်းတော်တော်လေးကိုမှတ်ရတာပြီးလို့ရှိရင်ကင်မရာ setting ချိန်ရတာပို့ပြီးတော့လွယ်သွားလိမ့်မယ်ပေါ့နော်ပြီးတော့ကိုနောက်တစ်ခုကလေအဲ့ promote ထဲမှာပဲဟန်ဒီတွေ့ရပေါ့နော် one point ဆိုပြီးတော့ sign လေးပြထားကွာအသေးစိတ်ကြည့်လို့ရှိရင်သိလိမ့်မယ်အဲ့ဒါကိုအသုံးဝင်လာပေါ့ဘယ်လိုသုံးရရလဲဩဒီမှာ one point နဲ့ပြထားတဲ့ဥစ္စာတွေကဥပမာဆိုပါဆိုညီမရေ one point10ဆိုလို့ရှိရင်တစ်စက္ကန့်အောင်သူက10ပုံပုံထားတာတစ်စက္ကန့်အောင်10ပုံပုံထားတာဟုတ်ကဲ့အဲ့ဒီအတွက်ကြောင့် तू ကတစ်စက္ကန့်လောက်တောင်မကြောက်ဘူးကွာတည်လားမဆိုပါစို့1 mile ခုန10เนาะဟုတ်ပြီ1 mile 100ဆိုလို့ရှိရင်တစ်စက္ကန့်အောင်100ပုံတစ်ပုံပေါ့เนาะအဲ့ဒီအတွက်ကြောင့်အခုနောက်ထပ်ကိုပို့ပြီးတော့မှမြန်သွားညလုံးဖွင့်ပိတ်ပုံလဲအဲ့လိုအေးအဲ့လိုလေးပေါ့เนาะပုံမြန်သွားလို့ရှိရင်ကိုပုံကအလင်းဝင်အားပူကောင်းသွားမှာလားပူပြီးတော့အဲ့လိုအလင်းသိမ့်မဝင်တော့ဘူးလားဘယ်လိုအခြေအနေမှာသုံးလဲအဲ့လိုဆိုလို့ရှိရင်တစ်ပုံရိုက်လဲဆိုရင်အဲ့လိုမျိုးကြတော့ဟိုအမြန်အောင်သုံးမယ်အဲ့ဒါကို shutter speed အမြန်လို့ခေါ်တယ်အခုနောက်စားအနည်းဟုတ်ပြီမြန်ရင်အကိုရောမျက်စိထဲကိုအလင်းကနည်းနည်းလေးပဲဝင်တယ်လို့မျိုးshutter speed ကလည်းအဲ့လိုမျိုးအလင်းနည်းနည်းပဲဝင်တယ်ဒါပေမဲ့လို့ဘယ်နေရာမှာသုံးလဲဆိုလို့ရှိရင်အကိုရောအမြန်ပေါ့နော်ပြောရမယ်ဆိုရင်လင်းပြန်တို့ပေါ့ကားတို့ဒီ train တို့အဲ့ဒါတွေရိုက်တဲ့အခါမှာ sport တို့ရာတိတိတိအဲ့အဲ့လိုမျိုးနေရာတွေမှာသုံးတယ်ဗောနော်โอเคအဲ့ဆိုရင် shutter speed ကိုအများကြီးထားလို့ရှင်ဟန်နီတို့ဘယ်နာဘယ်နေရာရိုက်လို့ရမလဲဆိုတော့ကိုကဒီကားနဲ့ရိုက်ချင်တဲ့အခါမှာအမြန်သွားနေတဲ့ subject တွေကိုရိုက်တဲ့အခါမှာဆိုလို့ရှင်အသုံးဝင်မှာဗောနော်ဟုတ်တယ်ဟုတ်ပါအခုဒါဆိုလို့ရှင် shutter speed အနည်းကိုဘယ်နေရာမှာရိုက်ပြီးတော့သုံးလဲအော် shutter speed အနည်းကိုကြတော့အကိုတို့ညာဘက်တွေဗောနော်ညာဘက်တွေ long exposure တွေရိုက်ချင်တဲ့အခါမျိုးတွေဒါမှမဟုတ်ကိုအခန်းထဲမှာအလင်းနေတဲ့အခါမျိုးတွေမှာဆိုလို့ရှင်လဲ shutter speed ကိုနှေးနိုင်တဲ့လောက်နှေးပြီးတော့မှရိုက်ရမယ်ဗောနော် shutter speed အနည်းကိုရိုက်တော့မယ်ဆိုလို့ရှင်တော့ဒါမဲ့ tripod လိုတယ် yeah tripod မပါဘဲနဲ့ရိုက်လို့မရဟန်ဒီ sensitive ဘူးလားလှုပ်ပြီးတော့လုံးဝကြည့်လို့မကောင်းတော့ဟုတ်တယ် motion နေဖြစ်ကုန်တယ်ဗောနော်ဒီကောင်ကဟို shutter speed အနည်းကိုတုံးပြီးတော့မှရိုက်မယ်ဆိုလို့ရှင်တော့မဖြစ်မနေ tripod တော့လိုတယ်ဆိုတော့ long exposure ပုံမျိုးဆိုတာကတော့ဘယ်လိုမျိုးပုံမျိုးဖြစ်မလဲကော long exposure ပုံမျိုးဆိုတာကပြောမယ်ဆိုလို့ရှိရင်အခုနကပြောသလိုပေါ့နော် shutter speed အနည်းနဲ့ကင်မရာကိုထောင်ထားလိုက်ပြီ
ไอ้แท้มามาဟိုမီးတန်းကြီးပြီးပပြေးနေတာတို့ဘာလို့ညာတို့မသိမှာပါသိရသိရဆိုအများအမ်းမြင်နေကြအခုပြောမှာပဲအခုဟာဒီ tools နဲ့ဒီလိုမျိုးဒီ star tree တွေပြိုက်တယ်ဆိုအခုမှပို့ပြီးရှင်းသွားတယ်ပေါ့နော်ဆိုတော့နောက်တစ်ခုဟာကို promote ကလေဘလိုနေရာတွေမှာထပ်ပြီးတော့တုံးလို့ရတယ်လဲอ๋อ promote ထဲမှာဆိုလို့ရှိရင်ဒီမှာ white balance ပါတယ်ညီမလေးဟာ white balance ကကျတော့အကိုရောပေါ့နော်အာ auto လဲသုံးနေရတယ် manual လဲသုံးနေရတယ်ဟုတ်ကဲ့အဲဆိုတော့အခန်းတခန်းထဲကအကိုရောရှောက်သွားတယ်ကွာမီးရောင်ကပြာနေကွာအဲ့မီးရောင်မပြာခြင်းဘူးကွာဟုတ်တယ်ဆိုတော့ဟိုဖုန်းထဲမှာနည်းနည်းလေး normal တော့မဟုတ် one bat တန်းခြင်းနဲ့အဲ့ခါမျိုးကြရင် manual white balance ကိုသုံးပြီးတော့မှအကိုတို့ချိန်ညှိလို့ရတယ်။အဲ manual white balance ဆိုတာလေအကိုတို့ Kevin လေးရင်နဲ့ပြရတယ်ပေါ့နော်။အော်ဟုတ်ကဲ့ဟုတ်။အဲအဲ့လိုမျိုးလေးပါ။ဒါဆိုလို့ရှိရင်ဟန်ဒီတို့ထားပါတော့ညဘက်ဒီမှာဆိုလို့ရှိရင်ကိုကအခန်းတစ်ခန်းနဲ့ယူရောက်သွားတယ်။ဒါမှမဟုတ်အဥမာဘားတို့အဲ့လိုမျိုးဆိုလို့ရှိရင်တည်ရမှာအလင်းအောင်ရှိရဲမီးအောင်နေရဆိုကိုကြိုက်တဲ့အရာကိုချိန်ညှိလို့ရအောင်လုပ်ပေးထားလို့ဟန်ဒီမြင်တယ်။အော်သူကဟိုအပြာနဲ့အဝါပဲညီမ။အော်အပြာနဲ့အဝါ။အဲ့လိုပဲ။ဟုတ်ကဲ့။အော် white balance ဆိုတဲ့သဘောတရားလေအဖြူရောင်ကိုချိန်ညှိခြင်းကိုပြောတာ။အဲwhite balance မမမဆိုတာသိချင်တယ်ဆိုလို့ရှင်ဟိုအဖြူရောင်ဆိုင်ရွက်တွေကအဖြူရောင်အနေထားမှာမရှိဘူးဆိုလို့ရှင် white balance မှားနေပြီပေါ့နော်အဲဆိုလို့ရှင်ကို white balance ကိုဘယ်လိုမျိုး photography မှာသုံးလဲ white balance ကိုကျတော့အများသောအဖြစ်ပေါ့နော်ကိုလိုသလိုဒါကိုရဲ့ art ပဲကိုကချိန်ညှိချင်သလိုချိန်ညှိလို့ရတယ်ကိုကဒီ art ကိုအပြာကြီးနဲ့ပဲပြချင်တာလားအဲ့ဒါဆိုရင်လုံးဝ Kevin ကိုလုံးဝဆွဲပြီးတော့မှတင်လိုက်ပေါ့နော်အလုံးမျိုးတွေလုပ်လို့ရတယ်ဟုတ်နောက်တစ်ခုက manual focus ဟုတ်manual focus နဲ့ရိုက်လို့ရတယ်ပေါ့နော်ဘယ်လိုရိုက်မလဲငြိမ်သက်နေတဲ့အရာဝိထုတွေကိုရိုက်ချင်တဲ့အခါမျိုးမှာသူကဒီမှာချိန်ညှိလို့ရတယ်ဟုတ်ကဲ့ဒီကောင်ဘယ်လိုအလုပ်လုပ်လဲဆိုလို့ရှိရင် distance ပေါ့နော်အကွာဝေးပေါ့မူတည်ပြီးတော့မှသူကလိုက်ကစားပေးရတာပေါ့နော်auto focus နဲ့ရိုက်တာပိုကောင်းပါတယ်ပေါ့နော်တချို့အခြေအနေပေါ့နော် water drop တို့ဘာတို့ဆိုလို့ရှိရင်တော့ water drop ရေစက်ကြတဲ့ဥစ္စာတွေလေအဲ့လိုလှင်မြန်တဲ့အရာတွေကိုကမှန်းပြီးတော့ဘယ်နာလောက် focus ဖြတ်မလဲပေါ့နော်သူဘယ်နာလောက်ကြာမလဲအဲ့နာလောက်မှန်းပြီးတော့ focus ဖြတ်ထားရမယ်အဲ့အဲ့လိုမျိုးဆိုရင်ပိုကောင်းတယ်ပေါ့နော်အဲ့လိုမျိုးကြတော့ auto focus ကလိုက်မမီတော့အဲ့လိုမျိုးဝါးသွားတာမျိုးတွေဖြစ်တယ်ပေါ့နော်ဟုတ်ဒါဆိုလို့ရှိရင် auto focus ကကြတော့ညင်နေတဲ့အရာဝတ္ထုလုံးဝတည်တည်ကြာကြာဖြတ်အောင်လို့ပြတ်ပြတ်သားအောင်လို့လုပ်ချင်တဲ့အခါမှာတုံနေဒီ promote မှာပြီးတော့ manual ကကြတော့လှုပ်ရှားနေတဲ့ဟာမှာကိုကဒီထားပါပစ္စည်းတစ်ခုပြုတ်ကြတာဖြစ်ဖြစ်ရေစက်တွေပြန့်သွားတာဖြစ်ဖြစ်အဲ့ဒါကိုဖမ်းချင်တဲ့အခါမှာဆိုရှင် manual focus နဲ့ဖမ်းတာပဲအဲ့လိုမျိုးဟန်ဒီနားလေဟောဟိုပြောမယ်ဆိုလို့ရှိရင် auto focus ကကြတော့တုံတာများတယ်ကွာများတော့အဖြစ်တချို့ခြွေနေမှာတချို့ကမတည်ဘူးကွာဘယ်လိုပြောမလဲအခုနကပြောသလိုပေါ့ဒီလိုသွားနေတဲ့ဥစ္စာကို manual focus နဲ့ light ဖမ်းမယ်ဆိုရင်မရဘလို့မှမရဘူးလေဟုတ်တယ်မလား manual focus က distance နဲ့အလုပ်လုပ်တယ်ပေါ့နော်ဆိုတော့အဲ့လူက distance တဖြည်းဖြည်းဝေးသွားရင်လည်းဝေးသွားမယ်နီးရင်လည်းနီးလာမယ်အဲ့ပုံမှာမူတည်ပြီးတော့ focus ပြတ်မပြတ်ဆိုတာဖြစ်တယ်recommend ပေးချင်တာကတော့ auto focus သုံးပေါ့နော်များသောအားဖြင့် portrait တွေပဲရိုက်ကြတာများပါတယ်တော်တော်များများတော့ဟုတ်တော်ရုံတော်ရုံတော့ရေကျနေရတာတော့တိတ်မရိုက်ဖြစ်ကြပါဘူးဟုတ်တယ်ဟို project photography လောက်မှပဲအဲ့လိုမျိုးနည်းနည်းစမ်းသစ်တဲ့ဟာမျိုးရိုက်ချင်နေဆိုလို့ရှင် try ကြည့်ကြတာများတယ်နော်ဟုတ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ promote ကဟန်ဒီတို့ main ကလေးတွေအကြိုက်လို့လည်းပြောလို့ရတယ်ပေါ့နော်အမှန်တမ်းပြော promote ကိုတိတ်ပြီးတော့မသုံးဖြစ်ခဲ့ဘူးအခုပြောမှတည်တည်ကြာကြာဘယ်လိုသုံးရမလဲဆိုတော့ tools ကိုနားလည်သွားတာဥမာအခု main ကလေးတွေဆိုလို့ရှိရင်ကအခုရဲ့အနောက်မှာအသေးပုံပုံလေး medium လေးဖော်ပြီးတော့ရိုက်ချင်တာမျိုး mid green လေးဖော်ပြီးရိုက်ချင်တာမျိုးပြီးလို့ရှိရင်ညဘက်မှာဆိုလို့ရှိရင်လည်းဒါ long exposure ပုံလေးတွေပြီးတော့ bus ကမတိုင်မှာဆိုလို့ရှိရင်ဟန်ဒီကရက်နေတယ်ကွာအနောက်မှာဒီ bus ကတွေလူတွေကဖြတ်သွားနေတဲ့အချိန်မှာကိုတယောက်တည်းကို focus ထားပြီးရိုက်တာမျိုးတွေအဲ့လိုတွေရိုက်လို့ရမယ်ထင်တယ်ဆိုတော့ဒါ promote က anyway တည်ထားတဲ့တို့ကမြင်နေပေါ့เนาะအခုကြည့်နေတဲ့သူတွေလည်းကိုယ့်ရဲ့ဖုန်းမှာ promote ပါလို့ရှိရင်တစ်ချက်လောက်စမ်းကြည့်ပြီးတော့လုပ်ကြည့်ကြပါလို့ဆိုတော့နောက်ထပ် episode မှာအခုဘာပြောသွားမလဲကျွန်တော်နောက် episode မှာ rule တက်အကြောင်းပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ဒါဆန်တော့စိတ်ဝင်စားဖို့ကောင်းပါတယ် rule တက်ကတော့အများတန်း photography ဘိုင်းမှာရောဒီ graphic design တွေဘက်မှာရောတော်တော်လေးကိုလူတွေစိတ်ဝင်စားကြတယ်ပြီးတော့သိလည်းအရင်သိကျင်ကြတယ်ဆိုတော့ဆက်ပြီးတော့စမ်းကြည့်ပေးပါအောင်เนาะ